ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ Google Classroom ကိုဆရာဆရာမတွေအနေနဲ့ဘယ်လို create လုပ်ရလဲ။ကျောင်းသူကျောင်းသားတွေအနေနဲ့ဘယ်လိုဝင်ရတယ်ဆိုတာကိုကျွန်တော်ရှင်းပြပေးမှာပဲဖြစ်ပါတယ်။အဲ့တော့ဒီ Google Classroom ကတော့သူကတော့ free ပါ။ဒါပေမဲ့သူ့ကိုသုံးတဲ့အခါမှာတချို့နေရာတွေကတော့တော်တော်လေးကိုရှုပ်ထွေးရလေးတွေ့ရပါတယ်။အဲ့တော့ Google Classroom ကတော့အတန်းကြီး level ကလေးရဲ့အတွက်ဆိုတော့ပို့ပြီးတော့တင်တော်ပါတယ်။အဲ့တော့ဘယ်လိုဝင်ရတယ်ဆိုတာလေးကိုကျွန်တော်ဒီဗီဒီယိုလေးမှာရှင်းပြပေးမှာပဲ။ Okay ကြည့်လိုက်ရအောင်နော်။ Google Classroom ကိုကျွန်တော်တို့အရင်ဆုံးဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Chrome ကိုအရင်ဆုံးဖွင့်ရပါမယ် Chrome ဖွင့်လိုက်ပြီဆိုတော့ကျွန်တော်ဒီဘက်ညာဘက်တောင်လေးမှာဒီလိုအဆက်လေးတွေတွေ့ပါလိမ့်မယ် Google Apps ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်ဒီမှာကြည့်လိုက်ပြီဆိုတော့တစ်ခါလေးဆိုကျွန်တော် Google Classroom မှာမတွေ့ရတတ်ပါဘူးအဲ့တော့ကျွန်တော်အောက်ကိုဆွဲချလိုက်ပါအောက်ကိုဆွဲချပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ Classroom ကိုတွေ့ပါလိမ့်မယ်ဒီ Classroom ကအောက်ဆုံးရောက်နေလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်ကိုကျွန်တော်တို့ဖိပြီးတော့လိုသလိုရွှေ့လို့ရပါတယ်အဲ့တော့ Google Classroom ကိုကျွန်တော်ကခဏသုံးပြတဲ့အခါကျတော့ဒီကောင်ဆွဲပြီးတော့အပေါ်ကိုတင်ထားလိုက်လို့ရပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာ Google Classroom ကိုနှိပ်လိုက်ပါမယ်ဟုတ်ပြီကျွန်တော် Google Classroom ကတစ်ခါမှ create မလုပ်ထားသေးလို့ရှင်တော့ကျွန်တော်ဒီမှာ blank page ပဲတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဘယ်လို create လုပ်မှာတော့ဆရာဆရာမတွေဘက်ကနေပြီးတော့ဟုတ်ပြီအဲ့ကြလို့ရှင်ကျွန်တော်ဒီညာဘက်တောင်လေးမှာအပေါင်းလက္ခဏာလေးကိုတွေ့ပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါအဲ့တော့ဒီမှာကျွန်တော်တို့ကဆရာဆရာမဖြစ်တဲ့အတွက်ကျွန်တော်တို့က create class ကိုပဲနှိပ်ရပါမယ်။ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်တော့ကျွန်တော် join class ကိုနှိပ်ရပါမယ်။အဲ့တော့ကျွန်တော်ဒီကပထမဆုံးဒီဗီဒီယိုကတော့ကျွန်တော်ဆရာဆရာမအနေနဲ့ create လုပ်တဲ့အတွက်ကြောင့်မလို့ကျွန်တော် create class ကိုပဲနှိပ်လိုက်မယ်နော်။ဆိုတော့ကျွန်တော်ဒီမှာ class နာမည်လေးကျွန်တော်တို့ဒီမှာပေးပါမယ်။ဟုတ်ပြီ class နာမည်ကတော့ကျွန်တော်ဒီမှာတော့နမူနာအနေနဲ့ demo လို့ကျွန်တော်ပေးလိုက်ပါမယ်။ဒီမှာတော့ကိုလိုကိုယ့်ရဲ့အတန်းပေါ်မှာမူတည်ပြီးတော့စိုက်တဲ့နာမည်တွေထည့်လို့ရပါတယ်ပြီးတော့ဒီကောင်လည်းကျွန်တော်တို့အချိန်မီပြန်ပြီးတော့လာပြင်လို့ရပါကျွန်တော်နောက်ထပ်ဗီဒီယိုရဲ့နောက်မှာကျွန်တော်ဘယ်လိုပြင်ရတယ်ဆိုတာလေးကိုထပ်ပြီးတော့ပြပေးပါမယ်ဟုတ်ပြီကျွန်တော်အဲ့ဆိုရင်တော့ကျွန်တော် create နှိပ်လိုက်မယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ classroom ကဒါဆိုတော့ create လုပ်ပြီးသားလေးဖြစ်သွားပါပြီဒီမှာကျွန်တော်တို့မြင်နေရတဲ့အတိုင်းပါပဲဟုတ်ပြီကျွန်တော်တို့အကြောင်းသူအကြောင်းသားတွေကိုအတန်းတွေကိုကျွန်တော် join လုပ်မဲ့ခါကြလို့ရှိရင်ကျွန်တော်ဒီမှာ class code လေးတွေရှိပါတယ်ဒီ class code လေးတွေကိုကျောင်းသူကျောင်းသားတွေကိုကျွန်တော်ဒီကနေပြီးတော့တခါတည်း live တင်နေလို့ရှိရင်တခါတည်းဒီကောင် screen share ပြမယ်ပြီးကျောင်းသူကျောင်းသားတွေကနေပြီးတော့ဒီကောင်ကိုcopy paste လုပ်ပြီးရတယ်ဝင်လို့ရပါတယ်ဟုတ်ပြီဒီမှာဒီအဲ့လိုမှမလုပ်ချင်ဘူးဆိုတော့ကျွန်တော်တခြားနည်းလမ်းလုပ်လို့ရတာကကျွန်တော်တို့ဒီကိုသွားမယ် people ကိုသွားမယ်ဒီမှာကျွန်တော်တို့ဒီမှာကျောင်းသူကျောင်းသားတွေကိုကျွန်တော်ဒီကနေပြီးတော့ Gmail ကနေတဆင့်ဝင်ခိုင်းတာမျိုးတွေလုပ်လို့ရတယ်သို့မဟုတ်ဒီမှာကျွန်တော် invitation link ကနေတဆင့်ဝင်တာမျိုးတွေလုပ်လို့ရပါတယ်ဟုတ်ပြီဒီမှာတော့ကျွန်တော်ဒီအပိုင်းကိုတော့မပြတော့ပါဘူးဟုတ်ပြီအဲ့တော့ကျွန်တော်ဒီသူ့ရဲ့ဒီ layout လေးကိုတစ်ချက်ပြပါမယ်အဲ့တော့ဒီမှာသူအပိုင်း၄ပိုင်းဒီမှာပါတယ်ပေါ့ stream classwork people grade အဲ့တော့ပထမဆုံး stream ကတော့ကျွန်တော်တို့ဒီပထမဆုံးဒီမှာအခုတွေ့နေရတဲ့ stream ကတော့ announcement တွေပို့လို့ရကျွန်တော် Facebook စာမျက်နှာလိုပေါ့လေကျွန်တော်ဒီမှာ post တွေတင်လို့ရတယ်ကျောင်းသူကျောင်းသားတွေကနေပြီးဒီမှာ comment ဝင်ပေးလို့ရတယ်အမျိုးပြီးတော့ဒီမှာကျွန်တော်ဘာတွေကြည့်ပါဆိုပြီးတော့ assignment နဲ့ information တွေကျွန်တော်ဒီမှာထည့်ပေးလို့ရဥပမာဆိုကျွန်တော်ဒီမှာကျွန်တော်နမူနာလေးတစ်ခုကျွန်တော်လုပ်ကြည့်။ဒါဆိုကျွန်တော် demo ပေါ့ demo လို့ပဲကျွန်တော်ဒီမှာရေးလိုက်ပါမယ်။ဟုတ်ပြီ။ demo ဆိုကျွန်တော်ဒီမှာ post လုပ်မယ်။ post မလုပ်ခင်မှာကျွန်တော်မှာကျောင်းသူကျောင်းသားတွေကိုဒီမှာပြန်ပြီးတော့ရွေးလို့ရပါတယ်။ကျွန်တော်တို့ဒီမှာ post ကိုနှိပ်လိုက်ပါမယ်။ဟုတ်ပြီ။ဒါဆိုတော့ရောက်တော့ပါပြီ။အဲဆိုရင်ဒီမှာ classwork ကိုသွားမယ်။ classwork မှာကတော့ကျွန်တော်တို့ဒီမှာစပြီးတော့ assignment တွေဘယ်လိုပေးမလို့သူတို့ worksheet တွေဘယ်လိုပေးမလို့ပေါ့။ဒီမှာကျွန်တော်တို့အဲ့လိုပေးမယ်ဆိုကျွန်တော်တို့မှာ create ကိုနှိပ်ပါ assignment ပေးမှာလား quiz ပေးမှာလား question လား materials တွေပေးမှာလားဒီအပိုင်းကိုတော့ကျွန်တော်အသေးစိတ်နောက်ထပ်ဗီဒီယိုမှာဘယ်လိုတင်ရတယ်ဆိုတော့ကျွန်တော်ရှင်းပြပေးပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်စောစောပြောခဲ့သလိုပဲဒီ people ကတော့ကျွန်တော်ဆရာဆရာမတွေကိုဒီမှာနောက်ထပ်ဆရာဆရာမတွေကျွန်တော်တို့ထည့်မှာလားအကြောင်းသူအကြောင်းသားတွေကို email နဲ့ကျွန်တော်တို့ဒီမှာclass တွေကိုထည့်မှာလားပေါ့ဒါ grade ကတော့အခုလောလောဆယ်တော့မပေါ်လာသေးဘူးဘယ်လိုဖြစ်လဲဆိုတော့သူက assignment တွေပေးမယ်ကျောင်းသူကျောင်းသားတွေ assignment တွေလုပ်မယ်ကိုကအမှတ်တွေပေးမယ်ဘယ်သူကတော့ဘယ်နှမှတ်ရတယ်အဲ့ဒါတွေအားလုံးအမှတ်ပေးပြီးပြီဆိုတာနဲ့ဒီ grade နေရာမှာကျောင်းသားကတော့ဘယ်သူတွေကတော့ homework တင်ထားပြီးဘယ်သူတွေကတော့မတင်ရသေးဘူးဘယ်သူကတော့ဘယ်နှမှတ်ပေးထားတယ်ဆိုတော့ဒီgrading list တွေကိုဒီမှာပေါ်လာမှာပဲဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်ကျောင်းသားမရှိသေးတဲ့အတွက် assignment မပေးထားသေးတဲ့အတွက်ဒီမှာ blank ဖြစ်နေရပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာဒီ setting လေးကိုကျွန်တော်တစ်ချက်ပြပေးပါမယ်ဒီဘက်ညာဘက်ဒီဘက် down လေးမှာ setting လေးကိုတွေ့ပါလိမ့်မယ်ဒီ setting လေးမှာတော့စောစောကျွန်တော်ပြောခဲ့သလိုပဲဒီ class ကိုကိုယ့်ရဲ့ class နဲ့ပတ်သက်ပြီးတော့အသေးစိတ်ကိုဒီမှာပြောင်းလို့ရပါတယ်ပြီးတော့ဒီမှာလည်းကျွန်တော် class code လေးကိုကျွန်တော်ဒီမှာလည်းကြည့်လို့ရပါတယ်เนาะ
ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဆရာဆရာမတွေဘက်ကဒါမြင်ရတဲ့ view လေးပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ကျောင်းသူကျောင်းသားရဲ့အနေနဲ့ဘယ်လိုဝင်ရမလဲဆိုတော့ကျွန်တော်ပြပေးပါမယ်ဟုတ်ပြီကျွန်တော်ကျောင်းသား account နဲ့ကျွန်တော်ထပ်ပြီးတော့ဝင်ပေးပါမယ်ဟုတ်ပြီကျောင်းသူကျောင်းသား account လည်းကျွန်တော်တို့ထုံတီးလက်ကောင်းပါပဲကျွန်တော်တို့ဒီဘက်ညာဘက်တောင်လေးမှာ Google app လေးကိုတွေ့ပါလိမ့်မယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ Google Classroom ကိုဒီမှာလိုက်ရှာပါမယ် Google Classroom ကိုတစ်ချက်နှိပ်လိုက်ပါဒီမှာဆိုရင်တော့ကျွန်တော်ဒီမှာလေး blank ဖြစ်နေတယ်ကျွန်တော်ဘာအတန်းမှမဝင်ထားတဲ့အတွက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဝင်မယ်ဆိုလို့ရှိရင်ဒီမှာစောအတိုင်းပဲကျွန်တော် plus sign လေးကိုနှိပ်မယ်ဟုတ်ပြီဒီမှာကျတော့ကျွန်တော်ကျောင်းသူကျောင်းသားဖြစ်တဲ့အတွက်ကျွန်တော်တို့ join class ကိုနှိပ်ပါမယ်ဟုတ်ပြီ join class ကိုတွားလိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့ class code တွေတောင်းပြီအဲ့ဒီအချိန်မှာကျွန်တော်စောပြခဲ့တယ်လို့ပဲဒါဆရာဆရာမရဲ့ account ကိုကျွန်တော်တို့ပြန်သွားပါမယ်စောဒါကျွန်တော်တို့ create လုပ်ထားတဲ့အတန်းပေါ့ဒီမှာကျွန်တော်တို့ class code လေးဒီမှာတွေ့ပါလိမ့်မယ်ဟုတ်ပြီအဲ့ဒီ class code လေးကိုကျွန်တော်ဒီမှာ copy ကူးလိုက်ပါမယ် copy ကူးပြီးတော့အဲ့ဒီ class code ကိုကျောင်းသူကျောင်းသားတွေကနေပြီးတော့မှဒီထဲမှာရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်ဟုတ်ပြီပြီးပြီဆိုတာနဲ့ကျွန်တော်တို့ join ကိုနှိပ်လို့ရပါပြီဒါဆိုရင်တော့ကျွန်တော်တို့အတန်းဝင်ရောက်တော့ပြီဆက်ဆိုကကျွန်တော်ဒီ stream မှာ post လေးတစ်ခုတင်လိုက်တယ်ပေါ့ demo ဆိုတဲ့ဟာလေးတင်လိုက်တယ်ဒီမှာဆိုရင်ကျွန်တော်တို့တွေ့နေရပါပြီအခုဒီမှာတော့ကျွန်တော်ဘာမှတော့အင်စာတွေ homework တွေမပေးထားသေးတဲ့အတွက်ကြောင့်မို့ဒီမှာတော့ဘာမှပေါ်နေမှာမဟုတ်ပါဘူးကျွန်တော်နောက်ထပ် video မှာဆရာဆရာမတွေအနေနဲ့ဒီ homework တွေကို class work တွေကိုဘယ်လိုတင်ရတယ်ဆိုတာကိုကျွန်တော်အသေးစိတ်လေးထပ်ပြီးတော့ရှင်းပြပေးမယ်ကျောင်းသူကျောင်းသားတွေကနေပြီး class work တွေကိုဘယ်လိုတင်ရမယ်ဘယ်လိုထည့်ရမယ်မှားတဲ့ဟာရှိလို့ရှိရင်ဘယ်လိုတွေပြင်ရတယ်ဆိုတာကိုကျွန်တော်နောက်ဗီဒီယိုလေးမှာရှင်းပြပေးပါမယ်။ Okay bye bye အားလုံးကျေးဇူးတင်ပါတယ်